Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါခင်ဗျာခုညမှာတော့ဗောနော်ကျွန်တော်တို့ဒီ Time Control သတင်းတွေရဲ့နောက်ပြီးတော့ Moon Pin ရဲ့သတင်းရဲ့နောက်ဆုံးမှာတော့ကျွန်တော်တို့ကြိုပင်းပြောထားတဲ့ MLM မြန်မာပြည်မှာတော်တော်ခက်စားနေတယ်ဗောနော်ဒီလိုမျိုးလုပ်နေတယ်ဒီရောင်းဝယ်ဖောက်ကားတဲ့ MLM အသင်းဗောနော်အဲ့ဒါကိုဘယ်လိုရေးယူမလဲဆိုတော့ကြိုပင်းပြီးရပြီးတော့ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမအဆုံးဒီ Time Control ကိစ္စနဲ့ပတ်သက်ပြောထားတဲ့ဗီဒီယို update လေးသွားကြည့်လောက်နော်ဘာဘုံတို့တက်ခန်းတွေကိုပြည်ရင်းမှာရောင်းဝယ်နေကြသူတွေကအရေးယူလိုက်တာအလုံးအသိပဲဖြစ်မှာပါဝိသမလောဘသားများအနေနဲ့နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအနောက်အရှက်အဟံတားဖြစ်စေရန်ရည်ရွယ်လှုပ်ဆောင်နေတာကိုနှိမ်နင်းဖို့ဆိုပြီးဖန်ဆင်းမှုတွေလုပ်နေတာလည်းဖြစ်ပါတယ်ရွှေဆိုင်တွေငွေလဲလုပ်ငန်းတွေအပြင်ဤပနိုင်ငံတွေမှာရှိတဲ့ဘုံတို့တက်ခန်းတွေကိုပြည်ရင်းမှာရောင်းဝယ်နေတဲ့လူတွေကဖန်ဆင်းနေတာဖြစ်ပါတယ်။ထိုင်းမှာဘုံတို့ဝယ်တိုင်းလက်စည်ဖွင့်တိုင်းသာအရေးယူမဲ့ဆိုရင်တက်ချုပ်ကြီးရဲ့သားသမီးတွေဖြစ်ကြတဲ့အောင်ပြည့်စုံနဲ့ခင်သီရိသက်မုံကိုမဖြစ်မနေအရေးယူရမှာဖြစ်ပါတယ်။ပြည်သူတွေထောက်ပြမယ်နော်။ထိုင်းဘက်33တန်းနဲ့ဗန်ကောက် Telegram Rama 9ဘုံတို့ဝယ်ယူထားတာပါ။အဲတိကျတယ်နော်။ဘုံစီဝိုင်းသမားထိုးမင်းလက်ကိုထိုင်းရဲတွေက2022ခုနှစ်မှာဖမ်းဆီးခဲ့တော့ကသူ့လက်ဝဲလက်ပူးလက်ကျပ်သိမ်းဆည်းရမိခဲ့တဲ့ပိုင်ဆိုင်မှုတွေမှာတက်ချုပ်ရဲ့သားအောင်မြင့်စုံဝယ်ယူထားတဲ့ဗန်ကောက်မြို့က Telegram Rama 9ဘုံတို့ခန့်အပါအဝင်ဖြစ်ပါတယ်။အောင်မြင့်စုံက Telegram Rama 9ဘုံတို့အိမ်ရမှာအိမ်ခန်း၄ခန်းပါဇင်ခန်းဘုံတို့အခန်းကိုဝယ်ယူထားခဲ့တာဖြစ်ပါတယ်။အဲ့ဒီဘုံတို့ပိုင်ဆိုင်မှုစာရွက်စာတမ်းတွေကိုဟန်ရဲတွေကသိမ်းဆည်းရမိခဲ့တာဖြစ်ပြီးအောင်မြင့်စုံကအဲ့ဒီဗန်ကောက်ဘုံတို့အခန်းကို2018ခုနှစ်ကလေးကဝယ်ယူခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကအောင်မြင့်ဆုံးရဲ့အဖေတက်ချုပ်ကရိုဟင်ဂျာတွေအပေါ်လူမျိုးတုံးတက်ဖြတ်တဲ့ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့အချိန်လေးဖြစ်ပါတယ်။အောင်မြင့်ဆုံးကထားတဲ့အိခန်း၄ခန်းတောင်ပါတဲ့ကိုနိုတက်ခန်းတွေရဲ့တန်ဖိုးဟာလက်ရှိကာလပေါက်ဈေးအရဆိုရင်ဗန်33တန်းဝန်းကျင်လောက်ရှိပြီးအဲ့ဒီတန်ဖိုးဟာအမေရိကန်ဒေါ်လာ1တန်းနီးပါးဖြစ်ပါတယ်။မင်းတို့ကတန်ဖိုးပါဆိုကိုနိုဟာထုံးမင်းလက်ကိုဖန်ဆီးရမိခဲ့တဲ့ကိုနိုမီနီယံဖြစ်ပြီးအဲ့ဒီကိုနိုမှာထွန်းမင်းလက်ကသူ့ရဲ့နာမည်နဲ့ရောဇနီးဖြစ်တဲ့ဝင်းမင်းဆိုးနာမည်နဲ့တွဲလျက်ပါအခန်း၃ခန်းကိုပါပိုင်ဆိုင်ထားပါသေးတယ်။တက်တွင်းကအရာရှိစစ်တေကတော့ခေါင်းမိုးမလုံးမိုးယူကျန်းလင်းကမကောင်းအဲ့ကထွက်ရင်နေစရာအဆင်မပြေချက်ပြတဲ့အင်ယာတွေကလည်းအထက်ကလည်းသလိုလှုပ်ရှားနေချင်းနိုင်ငံတော်ရဲ့ကက်တင်ရှင်ကြီးသားပိုင်တဲ့ကိုနိုကအမေရိကန်ဒေါ်လာတန်းချီတန်နေပါတယ်တဲ့ရှင်။တချို့ရဲ့သမီးဖြစ်သူခင်သီရိသက်မွန်ကလည်းထိုင်းဆိုင်ယံကွန်မရှယ်ဘန်ဝိစုဘန်စာအုပ်နှုတ်ဖွင့်လှစ်ထားပါသေးတယ်။ခင်သီရိသက်မွန်ပိုင်ဆိုင်တဲ့ဆိုင်ယံကွန်မရှယ်ဘန်ဝိစုဘန်စာအုပ်နှုတ်ကိုလည်းထုံးမင်းလက်ကိုဖန်ဆီးခဲ့စဉ်မှာထိုင်းရဲတွေကတင်ဆက်ရမိခဲ့ပါသေးတယ်။ခင်သီရိသက်မွန်နာမည်နဲ့ဖွင့်လှစ်ထားတဲ့ဆိုင်ယံကွန်မရှယ်ဘန်ဘန်အကောင့်တွေဟာဘန်ကောက်မြို့ရဲ့အထင်ကရရုံးအဆောက်အုံဖြစ်တဲ့ Hugh House Lavender မှာဖွင့်လှစ်ထားတဲ့ဆိုင်ယံကွန်မရှယ်ဘန်ဗန်ဝဲမှာဝင်းစင်းဖွင့်လက်ထားတာလည်းဖြစ်ပါတယ်။ကဲတိကျပြီနော်။ဒီမှာပြည်သူတွေကိုထိုင်းမှာအကုန်လုံးဝဲလို့ထိုင်းမှန်ဝင်းစင်းဖွင့်လို့အေးအေးယူမယ်ဆိုရင်အရင်ဆုံးကတေချာပေါက်အေးအေးယူရမှာကတက်ချုံရဲ့သားအောင်ပြည့်စုံနဲ့သမီးဖြစ်သူခင်သီရိသက်မွန်တို့ကိုမဖြစ်မနေအေးအေးယူရမှာအသေးချာပဲဖြစ်ပါတယ်။ရွှေသမင်ကတော့မင်းကြီးသားနဲ့သမီးဒါကထွက်သွားပါပြီ။ဥပဒေရဲ့အထက်မှာဘယ်သူမှမရှိဘူးဆိုတဲ့အဘရိအတွက်သူတို့သားသမီးတွေကိုတော့ဥပဒေအထက်မှာထားထားလေသလားလို့တွေးမိပါတယ်ရှင်။ကဲနော်သူတို့ရဲ့ဘလောက်ပဲလို့လို့ပေါ့နော်ပြည်သူတွေကအတိအကျတိတယ်ပေါ့နော်အခုပြန်ပေါ်လိုက်ပြီနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီမွန်ပြည်နယ်သတင်းလေးတစ်ချက်လောက်နောက်ကြည့်လိုက်နော်မွန်ပြည်နယ်ရေမြို့နယ်လမိုင်းမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်ရဲ့ဖမ်းဆီးထိန်းသိမ်းမှုကိုခံထားရတဲ့လမိုင်းလူငယ်ပရိုက်တာအဖွဲ့ဝင်9ဦးဟာမနေ့ကမွန်လွဲပိုင်းမှာပြန်လည်လွတ်မြောက်လာတယ်လို့ဒေသခံတွေစီကနေသိရပါဗျမေလ29ရက်နေ့ကရန်တိုက်မှုတစ်ခုမှာတရားရရှိခဲ့တဲ့စစ်ကောင်စီအမှတ်988ချင်းမြန်တရင်ကဗိုလ်ကြီးအဆင့်ရှိသူကိုမလွတ်မြိုက်စေုံကိုပို့ဆောင်စဉ်လမ်းမှာပဲတလရင်တက်တွေကအဲ့ဒီဗိုလ်ကြီးကိုဂျားဖြတ်ဖမ်းဆီးသွားခဲ့တာပါအဲ့ဒီနောက်ပိုင်းစစ်ကောင်စီတပ်ဖွဲ့တွေကပရိုက်တာအဖွဲ့ဝင်တွေကိုဖမ်းဆီးခဲ့တာဖြစ်ပြီးဓမ္မယုံတစ်ခုမှာထင်ထင်ထားပြီးရနောက်ဆယ်ရက်အကြာမှာခံဝန်ကတိနဲ့ပြန်လွတ်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းပုဒ်ကိုသွားပြီးမှကြည့်လိုက်နော်။ဒီမှာကျုံကပထမဘက်ကစပြီးစစ်မှုထမ်းရန်အတွက်စည်ရင်မတင်သွင်းတဲ့ရဲကြီးဥချုပ်ရည်မှုနဲ့စည်ရင်ဝန်ထမ်းတွေကိုလစာနဲ့အသုံးစရိတ်ဖြတ်တောက်ထားတယ်လို့ရဲကြီးဥချုပ်ရည်တိုင်းဝိုင်းစီကသိရပါဗါး။တာပေါင်းမြို့နယ်ရှိကျေးရွာဥစုတွေကအမည်စည်ရင်တင်သွင်းလာခြင်းမရှိတဲ့လှေကြီးတက်၊ကြက်တုံကွင်း၊ပွန်းချံကုန်း၊တောင်မယိုးပင်၊ထမ်းမင်ချောင်း၊အစုကြီးချင်းကုန်းနယ်ကျင်းကြီးဆောက်တဲ့ကျေးရွာတွေအပါအဝင်ကျေးရွာအုပ်စု20မှရဲကြီးဥချုပ်ရည်မှုနဲ့စည်ရင်းဝန်ထမ်းတွေကိုဂျွန်လပထမဘက်ကစပြီးလစာနဲ့အသုံးစရိတ်တွေကိုမြို့နယ်စစ်ကောင်စီက
ดีล่าสัตว์แบบเช่าเข็นทาร์เรลูเยจีอุจอยพ่อวันนี้ก็เปียวไว้ซึ่งมุทันมุซิมมาปีร์เนี่ยเมื่อเช้าเขาไปลุสูบีโร่น่าจะบอกต้องเสียที่แค่ไหนเนี่ยยูเนทเวียงอาซาบูปีร์ลีลาเช่าตัวรับบ่ไม่รู้เช่นนั้นลุทว่าจะน่ารำมีอะไรมาเกิดเสียงเขาใครนะจะให้มูเรกูไปลุเช่นลุสูบีเปียทาร์เลยเด้น่าจะเพื่อเล็กกว่าตานิลุยาร์เอตุ้มยาคุเซดูว่ามาเป็นเช่นนั้นเลยปาร์เรลูอุจอยพ่อวันนี้ก็เอไอรีไทม์งูเปียวไว้ ไอ้ลูกล่าสันเนี่ยต้องเสียพี่เต้าขยันเรียบเสมอทั้งยังเสียไม่ตัวเนี่ยเสียวันนั้นรึกาตั้งวันสั่งเลือดแทนสามยันยิ้มเสมอก็ท่านนั้นต้องเนี่ยไปใส่มือรึกูใช่ไปยังยูเนี่ยสิ่งสิมาเต็งเจ้าพี่อาเป็นรึกูเจ้าเจ้าอุจอยตายวัยงาสุบาร์เลยล่าสันเนี่ยต้องเสียไปพี่ตาเราไม่เจอเนี่ยพูดลามติบูรอนอเสียตั้งวันอาเจน่าทาร์เนี่ยอาณาพี่เสมอเนี่ยท่านต้องเนี่ยเลี้ยช้าไหมไปใส่หน้ามาใช่ไปเมื่อสุบีรอเช่นเจ้าพี่อาเป็นขยัน
ကပြောပါရယ်တာဘောင်းမြို့နယ်မှာမြို့နယ်စစ်ကောင်စီမှရဲစေးဥချုပ်ရေးမှုတွေကိုစစ်မှုထမ်းကိစ္စအတွက်မင်းစင်ကောက်ခံရန်ဖိအားပေးမှုကြောင့်ပြီးခဲ့တဲ့ဧပြီလမှာယခုဇွန်လပထမပတ်အထိကျေးရွာအုပ်စု၁၈အုပ်စုမှကျေးရွာဥချုပ်ရေးမှု30ဦးထက်မနည်းနှုတ်ထွက်စာတင်ကထွက်ပြေးတင်းရှောင်မှုများရှိခဲ့တယ်လို့ရဲ့ကြီးအုပ်ချုပ်ရေးအတိုင်းဝိုင်းထံကသိရပါဗျ။ကဲနော်အုပ်ကြီးလည်းမှထွက်ပြေးတာ30တောင်ရှိသွားပြီနော်။တို့လည်းလို့လို့ဘေးကျန်တဲ့ချက်တွေဖြစ်ကုန်ပြီနော်။စုပ်လဲစူးစားလဲယူပေါ့။ဟုတ်ပြီကျွန်တော်တို့နောက်ထပ်ကြုံရင်းတင်ဆက်ထားတယ်ပေါ့နော်။ Multi Level Marketing နဲ့ဆိုင်တဲ့ဒီ MLM ပေါ့နော်။ဒီ Marketing နဲ့ဆိုင်တဲ့ဟာတွေပေါ့နော်။တို့အရေးယူမဲ့ပုံစံကိုပြောထားတဲ့ဟာလေးတစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လောက်နော်။ကျွန်တော်ဒီအပိုင်းနည်းနည်းလေးဟိုဘဖြစ်နေတာတခုရှိတယ်။multi level marketing multi level marketing mlm တွေပြန်ပြီးတော့ခက်ထလာတဲ့ကိစ္စဒါလည်းကျွန်တော်ပြောချင်လို့ထည့်ကိုပြောပါတယ် mlm တွေဘာလို့ခက်ထလာလဲဆိုတော့အခု mlm တွေကအလှကုန်တွေမှာတအားခက်ထနေတယ်ခက်ထတော့ကျွန်တော်ကြားတာပေါ့နော်ကျွန်တော်သိသိမလိုက်ချင်သေးပါဘူးလိုက်လို့မလိုက်ချင်ဘူးမလိုက်ရဘူးမလိုက်ရဘူးဆိုတာအလှကုန်တွေကိစ္စနည်းနည်းရှုပ်တယ်မလိုက်ချင်သေးဘူးဒါမဲ့ကျွန်တော်ပြန်ကြားနေရတခုရှိတယ် mlm နဲ့အလှကုန်တွေကို mlm စနစ်နဲ့ရောင်းကြတယ်ရောင်းတဲ့အခါမှာဘာတောင်းဝင်ရုံတောင်းဝင်ခေါင်းဝယ်လည်းမရှိဘူးပြီးတော့ကုန်ပစ္စည်းတင်သွင်းလာတဲ့ကိစ္စတွေမှာလည်းခိုင်မာအားကောင်းတဲ့တရားဝင် license သို့မဟုတ်တရားဝင်ဖြစ်တည်မှုဖြစ်တည်မှုမရှိဘူးပြီးတော့ပို့ဆိုးသွားတာဗီတွင်းမှာထုတ်နေတဲ့အလှကုန်ကုမ္ပဏီတွေကအလှကုန်ထုတ်ဖို့ခက်ခဲနေတဲ့အချိန်မှာပြပကနေတိုးဝင်လာတဲ့အလှကုန်တွေကတရားဝင်ဝင်ချတဲ့အလှကုန်တွေကဒီထဲမှာ market ကြီးကြီးနေတယ်ကြီးပြီးတော့လူတွေကိုဘယ်လိုသုံးတာလဲဆိုတော့ MLA ပုံစံနဲ့လူတွေကိုဆင့်ပွားထားတယ်ဆင့်ပွား market ကြီးပုံစံဖန်တီးထားတယ်ဖန်တီးပြီးတော့ကောင်းစင်တက်ပြီနော်တချို့ဗီတွင်းမှာနေတဲ့ဗီတွင်းမှာတကယ်လုပ်နေတဲ့ထုတ်ကုန်လုပ်နေသူတွေကတိုင်ထားတယ်တိုင်တဲ့ခါကျတော့တိုင်စာပို့တော့ကုန်သွယ်ဆက်မှုသိရလို့ပါဝင်ဖြည့်ရှည်ရတယ်ထင်ပါတယ်တိုင်စာပို့ရတယ်ပို့တော့တိုင်စာပို့တော့အဲ့တိုင်စာကိုကင်ပြီးတော့အစိုးရကနောက်ကလိုင်းလိုင်းနဲ့ကုမ္ပဏီချို့ပေါ်ပေါက်လာတယ်ကုမ္ပဏီချို့ကပေါ်ပေါက်လာတယ်လို့ကြားတယ်အဲ့ကောင်အဲ့ကုမ္ပဏီပဲကုမ္ပဏီချို့ပဲကုမ္ပဏီကကျွန်တော်နာမည်တော့မမှတ်မိဘူးဗျဟိုထားပါတော့အဲ့ကုမ္ပဏီချို့ပေါ်ပေါက်လာတဲ့ခါအဲ့ကုမ္ပဏီချို့ MLN လုပ်နေဆိုတော့ပေါ်တော့လို့အဲ့ကုမ္ပဏီချို့အရေးယူလို့လုပ်နေတယ်ဆိုတော့အရေးယူလုပ်နေတာကိုတခါကုမ္ပဏီကလည်းသိတဲ့ခါကျတော့အဲ့ကုမ္ပဏီကလည်းဘာလုပ်ရလဲဆိုတော့လူကြီးလမ်းကြောင်းတွေဝင်တိုးဖို့ကြိုးစားတယ်အတနာခံစားတင်ဖို့ကြိုးစားနေတယ်ဆိုတော့ကိုကတရားမဝင်မဟုတ်တဲ့ဥတွေလုတ်ခဲ့ပြီးပြီတရားမဝင်ကိစ္စတွေလုတ်ပြီးလူငယ်တွေပေါ်မှာအနိုင်ကျင့်ပြီးပြီလူတွေအများကြီးပေါ်မှာ MLS နဲ့လှုပ်ရှားပြီးပြီဒါပေမဲ့ကိုအပြစ်ခံရမယ်လို့ဆိုလို့အယူခံရမယ်ဆိုတော့တဲတန်လိုက်ပြီးတော့ဟိုလူဝင်တို့ဒီလူဝင်တို့မျက်ရည်ခံထိုးပြီးလိုက်ပြောနေတဲ့အားမျိုးတွေဖြစ်တယ်ဆိုတော့အဲ့မျက်ရည်ခံထိုးဖို့ဖြစ်နေတဲ့ရင်ဆိုင်နေရတဲ့လူပညာ sorry ဒီဝင်ကြီးဌာနတာဝန်ရှိသူတွေနဲ့လည်းခင်ဗျားတို့သတိထားကြဖို့လိုတယ်ခင်ဗျားတို့ကိုလာပြီးတော့မျက်ရည်ခံထိုးပြီးပေးတဲ့ပတ်စံကခင်ဗျားတို့ထောင်ချောက်ပြန်ဖြစ်သွားလိမ့်မယ်အဲ့လူတွေခင်ဗျားတို့လာပတ်စံပြီးတာခင်ဗျားတို့ထောင်းလိုက်ပြန်ထည့်ဖို့ဖြစ်လိမ့်မယ်မမေ့ကြနဲ့တော့မေ့ပြီးတော့ပရိုတဆာအော်လူကြီးတွေကကုညီအားရှင်လူတွေပါဟုတ်ပါတယ်တနာပါတယ်ဘာညာလျှောက်လို့ရတာအဲ့ဒါခင်ဗျားတို့အဲ့စာလေးရဲ့ခင်ဗျားဒုက္ခအောင်လိမ့်မယ်အမောက်ခံကြပါနဲ့ခင်ဗျားတို့အမောက်ခံခင်ဗျားတို့ဒုက္ခအောင်လိမ့်မယ်ဘာလို့ဆိုတော့တချို့ MLM တွေက MLM တွေကပြက်ပြက်တော့ရေးယူရမယ့်ကိစ္စဖြစ်လာတယ်ဘာလို့အခုအလှကုန်ကြီးစီးဝါးတတိပေးထားပြီနော်ဒါတော့ဖြည့်ဆွက်စားတယ်နောက်တစ်ခါဒီတခြားသောဆက်ဆက်ပစ္စည်းတွေမျိုးစုံရှိတယ်နောက်ဆုံးအလှကုန်ကြီးက sorry နောက်ဆုံး MLM တွေကဘာလို့ဆိုတော့ဆောက်လို့ရလောက်ကဝင်နေတယ်လို့ကြားတယ်ကွန်ဒိုမီနီယံတွေရောင်းတာအစားခန်းရောင်းတာတွေစားအကုန်လောက်ဝင်နေပြီသူဘလို့လည်းကန်ဆယ်မဲ့ဖောက်တလို့လည်းရောင်းတာလေးရှိတယ်။တကယ်တော့ကျအဲ့လိုလူတွေကြားတဲ့ခွက်တွေအများကြီးရှိတယ်။ဒါ MLM ပဲ။ဆိုတော့ကဲနော်။အဲ့ပြဿနာအကြီးကြီးဖြစ်နေတယ်လို့ကြားတယ်။အဲ့တော့ကျွန်တော်တို့သူပြောတဲ့ပုံစံဆိုရင်ပြည်တွင်းကကွန်ထရိုးရောင်းတဲ့ခါတွေတော့မှဒီလိုမဲဖောက်ပြီးရောင်းတဲ့ခါတွေပေါ့နော်။ဒါတော်တော်များတယ်ပေါ့နော်။အဲ့ဒါလည်းခေါင်းစစ်တပ်ဖမ်းမဲ့အခြေအနေမှာရှိရနော်။သူရဲ့ဘဲကုံနေတယ်လို့မမေးပါနဲ့ကျွန်တော်သိလည်းမပြောပါဘူး။တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လည်းကျွန်တော်ဒီလောက်လေးပဲဟိုကျွန်တော်တို့သိရတာလေးကိုဒီလောက်ပဲပြောတာကောင်းတယ်။ဒါနဲ့ပူတူးပြောရင်လည်းတက်ဆိုင်တာဝန်ရှိသူတွေဘေးကျန်နေကြတွေ့မယ်။အလုပ်လုပ်တာခက်ကုန်မယ်။အဲ့တော့ခင်ဗျားတို့အနေနဲ့တိတိကျကျရေးယူပါပြစ်မှုကျူးလွန်သူကိုပြစ်မှုတိတိရောက်ပြစ်ဒဏ်ပေးပါမပေးရင်ခင်ဗျာအကုန်လုံးကဘာဖြစ်လာမလဲဆိုတော့ငါတို့လည်းပြစ်မှုကျူးလွန်ပြီးအတနာခံစားတင်ပြီးငါတို့လည်းအေးအေးဆေးနေလို့ရတာပဲလို့ဖြစ်သွားလိမ့်မယ်အဲ့တော့ပြစ်မှုကျူးလွန်သူကိုတိတိရောက်ပြစ်ပေးပါဘာလို့ဆိုတော့သူတို့လုတ်ခဲ့တာတစ်ချိန်နဲ့မဟုတ်ဘူးနှစ်ချိန်နဲ့မဟုတ်ဘူးလားနဲ့မဟုတ်ဘူးနှစ်နဲ့ချီလုတ်ခဲ့တာခင်ဗျာပြန်တွေ့ကြည့်ထိုင်းနိုင်ငံမှာအခုကျွန်တော်ပဲထားပါတော့ကျွန်တော်အလှကုန်တစ်ခုလုတ်ချင်ထိုင်းမှာကျွန်တော်
ချိတ်ဆက်ပြီးဆက်ပြီးတော့ကျွန်တော်နာမည်နဲ့ကျွန်တော်အလှကုန်တစ်ခု brand ထုတ်လို့ရတယ်ဟုတ်မလားအဲ့ဒီအလှကုန်ရဲ့အာမခံချက်ကဘာလဲလို့မေး FDU ကိုကျွန်တော်ကြော်လိုက်လို့ရသေးတယ်ကြော်ပြီးရင်တကယ်ကြော်တဲ့နေ့တုန်းကတမျိုးတကယ်လည်းရောင်းအောင်တမျိုးပြီးလည်းပြီးတော့ဈေးတွေကတခါလေကမောက်ကမာနေတယ်ပြီးရင်တင်သွင်းတဲ့လမ်းကြောင်းတွေကတရားဝင်ခိုးကူးလမ်းကြောင်းတွေကသွင်းတာတရားဝင်လမ်းကြောင်းကမသွင်းဘူးအဲ့တော့တရားဝင်လုပ်နေတဲ့သူတွေဒီလောက်ကြက်တဲခက်ခဲနေချိန်မှာအဲ့ဒီလူတွေကဘုံဘော်လောကျင်ညာပြီးရောင်းတော့ yes ဆက်ရောင်းတာအလှမယ်လေးတွေချောတဲ့ကောင်မလေးတွေနောက်တစ်ခါဒီတက်တန်ပြန်ကောင်မလေးတွေကိုအတုံးချပြီးတော့လှုပ်စားတာကဲနော်အဲ့ပြီးတော့ကြိုးကင်ဖို့အတွက်လည်းနောက်တခြားဒီအကလိမလေးတွေကိုပါလို့ဆိုတော့နောက်ကွယ်ရနေပြီးတော့ပုံစံမျိုးနဲ့ကြိုးကင်ပြီးတော့ထိမ့်ချုပ်ပြီးတော့ marketing ကိုလုံးတူကစားတဲ့ဇာတ်လမ်းတွေအများကြီးပဲဒါကြောင့်ဒီ MLN နဲ့ပတ်သက်ရင်တော့အစိုးရအနေနဲ့မမေ့ဘူးသတိထားပြီးတိုက်ဖြတ်ဖို့လိုတယ် MLN စနစ်မြန်မာနိုင်ငံမှာကြီးထွားသွားရင်တရားဝင်လုပ်ငန်းတွေအကုန်ပျောက်ပြယ်ပြီးတော့ပြည်သူတို့ရဲ့ဒီအရပိုင်ခွင့်အကျိုးခံစားမှုကတော့ဆုံးရှုံးသွားပြီးနောက်ဆုံးပြည်သူ့ဘက်နဲ့နာမှာဖြစ်တယ်ပြည်သူနဲ့နာလို့ပြည်သူဆဲအစဲခံမှာအစိုးရပဲပတ်သက်မြတ်သွားတာ MLN မြတ်သွားပြီးတော့အစဲခံမှာအစိုးရဖြစ်ပြီးတော့အစိုးရကဘာမှမသိဘူးနဲ့ပလိန်ဆဲခံလိုက်ရမှာပလိန်ပြစ်တင်ခံအစဲခံပြောခံလိုက်ရပြီးတော့ကိုယ်လည်းမသိလိုက်ပဲနဲ့သိကိုမသိလိုက်ပဲနဲ့MLN သမားကပူချမ်းသာသွားပြီးတော့ပြည်သူကလည်းပူဆင်းရဲသွားပြီးတော့အစိုးရအစဲခံလို့ဆိုတော့ဘသူပူပြီးထိခိုက်လဲလို့မေးအဲ့ဒါအစိုးရအနေနဲ့ကိုယ့်ကိုစဉ်းစားရအောင်ဖြစ်တယ်အဲ့တော့ MLN နဲ့ပတ်သက်ရင်အစိုးရအနေနဲ့မမေ့ပါနဲ့မမေ့မလျော့မပေါ်တော့တတိတွေနဲ့ကျွန်တော်တို့နေထိထိရောက်ကင်ပြပါအထူးသဖြင့်ကျွန်တော်နံပါတ်1ကဦးစားပေးရအလှကုန်ထဲမှာအကြီးကျယ်ဝင်နေတယ်အလှကုန်နော်အလှကုန်လောကမှာအကြီးကျယ်ဝင်နေတယ်သူတို့လို့ပြောရစင်တော့စရအောင်နော်ဒါအဲ့ဆိုတော့ကိုတော့ကျွန်တော်အရင်ဆုံးဒီနေ့ကနေစပြီးတော့အရင်ဆုံး message ပေးပါရစေနောက်ဆက်တွဲလေးတွေကျွန်တော်ကြားချင်ပါတယ်နောက်ထောင်ကြည့်ကြည့်ပါဦးမယ်เนาะအဲ့တော့ကျွန်တော်ဒီနေ့ဆက်မှုတော့ကဲဒါကတော့ကျွန်မမေ့ပြလို့ဖြစ်ပါတယ်နော်အဲ့တော့သူပြောတဲ့အတိုင်းဆိုရင်တော့သူတို့ပြောပြီးသွားပြီဆိုရင်ဒီကဏ္ဍတွေကဖြစ်လာဖို့များတယ်ပေါ့နော်အဲ့တော့အလှကုန်နဲ့ပတ်သက်တဲ့ MLM တွေမှာသတိထားဖို့လိုပါတယ်နော်ဟုတ်ကဲ့ဒီနေ့ညသတင်းတွေကဒီလောက်ပါပဲနော်သတင်းတွေအစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ